ခင်လေးစားတံမ <c oughs> ိုးထားရသူတွေချမ်းမာနှုတ်ပြုံနေစေဖို့။အိုကေ။တတင်းကြပွဲတော် brand's နဲ့အတူဆင်နွှဲလိုက်ကြပါစို့။78 TV ရဲ့ Facebook တွင်ခင်ဗျာကလည်းခြေစိုးပါရယ်။ Auto Bala င ਾਇ နေမင်းက Facebook လူမှုကွန်ရက်စာမျက်နှာပေါ်မှာရေပန်းစားလူကြိုက်များတဲ့အကြောင်းအရာတွေကမှချုပ်ကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါရယ်။အခုပထမအအောင်တင်ဆက်ပေးခြင်းတဲ့အကြောင်းအရတော့ရန်ကုန်သားများတောသူပြောင်းကြတာမြင်လို့မကောင်းလို့ဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်။ ကျောင်းသားတွေတောပြန်ကြတာမြင်လို့တော့မကောင်းဘူးလေတကယ်လို့ရန်ကုန်ဆူတာတောသားတွေနေကြတာပါလို့យាយថាပြီးแหนပြတဲ့သူတွေအများပြားကြတော့ကားများတန်းစီနေတဲ့တဲ့ပုံများနဲ့တူဆောဝီလီယံဇွန်နာမည်နဲ့ Facebook အသုံးပြုသူကဖော်ပြခဲ့ရာ Live လောက်သူနဲ့ပြန်လဲဝင်များသူတွေအများပြားကြတာကြောင့် Facebook လူမှုကွက်ဆာဗင်နာပေါ်မှာရှင်းပန်းစားခဲ့တာဖြစ်ပါတယ်ရန်ကုန်သားတွေတောပြန်တာမဟုတ်ဘူးတောကိုအလေထွက်တာဟုတ်တယ်ရေးကြီးရမြတ်နူရကိုပြောင်းနေကြတာပါဘဝဆိုတာဒီလိုပါပဲဘမအောင်သက်မလဲဆိုတာသိမှသိမှာပါ တကယ်တော့ရန်ကုန်ဆိုတာမိဖို့ကြောင်လို့ပဲပိုက်စားတဲ့အချိန်မဲနေလို့ကောင်းတာတမရအားလုံးကတောသားတွေပါဓမ္မဂရိကဆရာတော်တွေကတောသားတွေပါဗျမြို့သားတွေကခုတ်မယ်ထင်မယ်ပပလီမယ်စသည်ဖြင့်မှတ်ချက်များအမျိုးမျိုးရေးသားခဲ့ကြတာကိုတွေ့မြင်ရမှာပဲဖြစ်ပါရှင့်နားပုတ်အနေနဲ့ MLA ကုမ္ပဏီတို့ကဖြန့်ချီရဲဆွေးချောင်းကိုတင်ဆက်ပေးมาပဲဖြစ်ပါတယ် အမေရေကမရိုင်းချက်ကကန်းကုန်နေလာသားကလေးကိုဒီလိုပေါက်ပန်းသေးတွေရှောက်တိုက်ရတဲ့တတိကတော့နင်းနေနောလူမဆန်တာလားဆီယဝင်းသွားပြရင်တော့ဆီယဝင်းကတိုင်ခိုင်းမှမဟုတ်ဘူးလို့အစာချပြီးအဲ့ဒီစေးနဲ့ပတ်သက်ပြီးပြောကြတာပြီး screen shoot ပုတ်ထားတဲ့ဓာတ်ပုံလေးနဲ့တူဖော်ပြခဲ့ရ၊ live လို့တထောင်ကျော်နဲ့ပြန်လဲဝင်များသူ1000ခန်းရှိကြတာမို့ Facebook လူမှုကွန်ရက်စာမျက်နှာပေါ်မှာရှင်းပန်းဆားခဲ့တာဖြစ်ပါတယ် เอซซีกองล่ะซูล่ามวยบันญิเมมะมวยซ่าก็นี่ซ่าไตเตะมีบ่าတွေကိုတော့တော်တော်စိတ်ပြတ်မိတယ်มวยซ่าก็นี่6ลาที่สีမပြောねရေတောင်မတိုက်ရပါဘူးမိခင်တို့ဆိုတမျိုးတွေထားတိုက်ရမယ်ဆိုတာအဲ့ဒီမိဘတွေကနားမလဲလို့များလာပြ่ายရေတောင်မတော့ရတာဝတ်မုံဆိုတော့သွေးစိတ်တတ်တီကိုမှာအကုန်ဒုက္ခရောက်ကုန်မြဲခလေးခုมวยกระเดะก็ไตတယ်ဆိုတာသူจ้วจินดาဖြစ်မြဲตော်တော်ညံနေတာပဲคลีมวยโพเสร็จရှင်တော့အဲ့လိုสีတွေများများတိုက်ပေါ်သူတို့ဈေးကတော့မပြောတော့ပါဘူးကျွန်တော်သိရယ်สีကတော့အဲ့လိုပါပဲဒါပေမဲ့ဒီไซน์กว่าတယ်เอซซีနာမည်ကโปแลนด์มา SC ကအရင်ကောင်းပါတယ်။မွေးခါစားတွေကိုတော့မတိုက်တယ်မဘူး။လူကြီးတွေတော့တောက်လို့ရပါတယ်။စသည်ဖြင့်မှတ်ချက်အမျိုးမျိုးရေးသားပေါ်ပြခဲ့ကြတာပဲဖြစ်ပါတယ်ရှင်။78 TV ရဲ့ Facebook ခွင့်ခန်းနာကတော့ဒီလောက်ပါပဲ။78 TV ကိုကြည့်ရှုရတဲ့ပရိသတ်များအားလုံးကျန်းမာချမ်းသာကြပါစေရှင်။